โอ้ตะนะจิจ้องดิบะงับไปไม่เล่นเลยบ่ไม่เล่นเลยกว่าไม่บ่รู้ไอ้ไงน่ะรู้ไอ้ไงตามาหมูดากว่าเมียละบ่แม้ไม่ตีเวเนมึงไอ้ไงตามาตะชิ้นซุนนี่ล่ะมึงเปียงเล่นเปียงซ้ําไม่รู้เนเมไอ้ไงน่ะงาเมียน่ะเมียกว่าเมียกินหมูดาตุ่ยลุอ่ะเมียละควอต้าจ่าอุ๋มเนาะเมียบ่แลตะชิ้นซุนนี่ล่ะงาตะชิ้นหมูญะลุงไม่ปิ๊ดกองกองเลยซุนนี่ล่ะโอ้ตะชิ้นซุนจริงเมียอ้อซุบ่บ่รู้ไอ้ไงปิ๊ดซุนน่ะรู้เมียละกว่างาตะชิ้นงาไอ้กูบะซักเนี่ยพุ่ยมิรอออบิรอซูรุซูมาไม่ซูตัดตาอะจองญะลุงนี่เม่ยบิรอกูผีลีนายกูเอตะชิ้นนี่ดิซูนี่ล่ะเม่หลุดตันเนซูออเมียละอ๋อมิงอะอตันทับมิไม่ซูตัดฟูอะตันทับมิมาซูตัดมะซูตัดฟูล่ะซูตัดตาอ๋อเปียอะไรจะรอมิงงัดแจ่นตั๋วบีวะเอมิงงาปิ๊ดอะเมซูยมอเอมิงอะตะชิ้นไม่ซูตัดฟูซูรอเอမင်းငါတချင်းဆူတက်ဘူးဆူတက်နီးတယ်ငါတင်ပေးရမှာပေါ့ကွာအဲ့ဒီတန်ငါကြားမှုလေဟင်းသလားသူရင်မကြိုက်လားတွင်းနေသိမ့်တာတွင်းနေသိမ့်တာကွာအော်အေးတွင်းနေသိမ့်တာလေအော်တွင်းနေသိမ့်တာတန်လို့ပြောတာလေတွင်းနေသိမ့်တာတွင်းနေသိမ့်နိုင်ရဲ့တချင်းများတဲ့မှာနော်မင်းကိုကောင်းတော့ရရတည်တချင်းတစ်ပုဒ်ဖြစ်တယ်ပရိယန္တနံပရဏံဘုရွန္တုဆိုတာဘာလဲပရိယန္တနံပရဏံဘုရွန္တုအဲ့တူကြီးတူကြီးအတဏံပရိယန္တနံတန်တူဆိုတဲ့တစ်ချက်ပရိယန္တနံအဲအလုံးစိတ်ချမ်းမြေ့ပါစီဆိုတဲ့ကိုဆိုတဲ့ပေါ့နော်အဲ့အဲ့ဒါဆိုရင်မင်းကိုတစ်ချက်တပုတ်မင်းငါတင်ပေးမယ်ဆရာတင်နေကွာသူကအဲ့လိုမျိုးဖြစ်မှာပေါ့ငါလည်းအပြင်းပြင်းအောင်ငါလည်းဆူလို့ရအောင်ငါမင်းအတန်လေးနဲ့ငါလည်းတူအောင်လိုက်ဆူအဲ့ဒါဆိုရင်တို့ရဲ့ပြည်တော်စုသားတွေဖြစ်တဲ့အဲအတိတ်တည်းရဟိုတွင်းနေသိနေဆိုတာအဲနေနေထဲတယ်ကွာဟောအဲထဲလားတွင်းနေသိနေမှန်အဲထဲတယ်အဲထဲတယ်အဲလေးစားချစ်ခင်မြန်လို့ရပါသောအဲရွှေကြွက်ပွားလားရွှေပွားကြွက်လားဘယ်နဲ့ရွှေကြွက်ပွားလားရွှေပွဲကြွက်လားရွှေပွဲကြွက်လား every day ပေါင်းအဲမင်္ဂလာပုံနဲ့ခတ်ဝေးညောင်းပါစေဆိုတဲ့အကြောင်းအဲကျွန်တော်ရဲ့တည်တန်တာအဲအဲ့ဒီထဲမှာမင်းကအကောင်းဆုံးဖြစ်တဲ့အတိတရားအညာတစ်ခုဆိုတဲ့တိလလာတစ်ပုဒ်ကိုမင်းကငါရွေးထုတ်ပြီးတင်ပြမှာပေါ့တင်ပြပဲဆရာရဲ့တင်ပြပဲအကျွန်တော်ကဆရာတင်ပြမယ်ဆိုရင်ကျွန်တော်ကဆရာအတန်တိုင်းကိုကျွန်တော်ကလိုက်ဆိုရမယ်အဲအဲနော်ဆရာရဲ့အဲတစ်ခုတော့ရှိတာပေါ့အဲဆရာရဲ့အဲမင်းအဲ့ဒါတနည်းသိနေပြီတာလားအဲပါအဲဘာဖြစ်လို့လဲဆိုတော့မင်းကငါတင်ပြတယ်ဆိုတော့မင်းကငါရဲ့တပည့်ဖြစ်သွားပြီပေါ့လူပါဆရာလို့အဲ့ဒါဆိုရင်မင်းကငါအတိတရားညာတစ်ခုဆိုတဲ့တိလလာတစ်ပုဒ်ကိုတင်ပြမယ်ဆရာရှိရနေဆိုပြမယ်တပည့်နောက်ကလိုက်ဆိုပေါ့နော်ဟုတ်ကဲ့ပါဆရာရဲ့ဟုတ်ကဲ့ခလောင်းကတညဉ့်ညံ့ပေးတာကအေးဆိုရှိရန်စကြည့်စမ်းတယ်ခလောင်းကတညဉ့်ညံ့ပေးတာကငါငါအေးပထမပိုက်ရပြီနော်ဟုတ်ကဲ့ပါဆရာဒုတိယပိုက်ကိုဆက်တင်မယ်ဆက်တင်ပါဆရာနောက်ဒုတိယပိုက်ကဆတာကာကြီးခခွေအေးစကြည့်စမ်းပါဟုတ်ကဲ့ပါဆရာရဲ့အော်ကာကြီးကကွေကွေကိုအဲ့လောက်ဆွဲစရာမလိုဘူးလေအဲ့ဒါဆိုကျွန်တော်ပြောင်းစုံကြည့်ရမှာလားဆရာအတန်နေတန်ထားမဟုတ်သေးဘူးအဲ့ဒါဆိုရင်ကာကြီးခကွေကွေကိုအဲ့လောက်မဆောက်နဲ့ကွေအဲ့လောက်မဆောက်ပါနဲ့ကွာကွေအဲ့လောက်ဆောက်တော့မင်းတက်သွားမှာပေါ့ကွာအတန်စင်တက်မှာဆိုလို့အတန်တက်သွားမယ်ပြောင်းစုံကြည့်ရမှာပေါ့မင်းကို तू ကပုံမှန်လေးဆိုရတယ်ကွာကာကြီးခကွေရေရေရေကိုယ်အဲ့လောက်မတုံနဲ့အတန်နေရမ်းသွားမယ်ကွာဟုတ်ပါပြီဆရာရဲ့ကာကြီးခခွေကာကြီးခခွေမှန်သားပြီမင်းအတန်မှန်သားပြီဟုတ်ကဲ့ပါအဲ့ဒါဆိုရင်မင်းကငါအရှိဆုံးကတင်ပေးတဲ့အတိုင်းပဲငါတင်အဆုံးထိမင်းဆိုကြည့်စမ်းကျင့်ထားနော်ကျင့်တာပြီးတော့အဲငါပြန်လာတဲ့အချိန်မှာအဲမင်းကိုငါလာစစ်မယ်အဲအဲအဲပါပြီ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 ဒါပေမဲ့အဲ့ဒါဆိုဆရာစိတ်ချမယ်နော်စိတ်ချပါဆရာရဲ့စိတ်ချပါအေးပါကွာအေးပါကွာအဲပါဗျာအဲပါဗျာတညင်းချင်းပြိဒါကားကအဲရွအကျောင်းစီပြင်းမြင်မြင်အဲဟောပြဘာလို့ကမင်းကတော့တဲ့တော်နေမှာကွာတဲ့နေဘာဖြစ်နေလဲတချင်းစုကြည့်နေတာကွာတချင်းစုကြည့်နေတာဟာတချင်းစုတယ်ဆိုတော့တော့တဲ့တော်နေမှာမင်းဒီတချင်းသွားဆိုလို့မင်းအဲ့ငယ်သွားမှာဘောကွာအဲ့ခေအောင်တဲ့အတိတ်ကညာတခုကောင်းနေပြီကွာအာတွင်းနေတဲ့ညာတချင်းခေအောင်တဲ့စုံနေတယ်မင်းအဲ့ငယ်သွားမှာဘောအဲ့နဲ့စုံကဘယ်စုံရမှာလဲအဲတငယ်ချင်းရဲ့အဲတငယ်ချင်းဩငါတော့ရောင်းလာပြီအဲ့မနေနေတော့ဘာလဲအဲ့ခင်မဟုတ်တော့ဘူးဘာခင်လဲကွမ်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 အာကွမ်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 ဟုတ်ရှော့ဟုတ်ရှော့ဟုတ်ရှော့ငါစုံရောင်းချင်ဟဲ့ကောင်းတိတ်ပေါ်မမရတဲ့စုသူဒီရွေးနေအိုးအိုးဒီအိုးလုံးငါငါနေငါမရင်ရင်ဒီရင်ကောင်းကောင်းဒီကောင်းပါလေငါ့ကိုချင်းရင်စားပြန်မေးဆင်းရည်လားဆင်းရည်လားဟာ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 
ngã làm mà nhiều mà bỏ quá ngã em đi mà theo rồi em theo em mà vào đầu ngủ không mà đi tao đây bò mà tao đây bò mà quang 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 thấy á đẻ dư quang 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 su thì nhớ ô quang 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 ô thì ô lâu ngang quang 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 ngang thì ngang ngang mà nhìn quang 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 chia thì chia ngang quang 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 tao đây bò mà quang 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 thấy á đẻ su quang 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 su thì nhớ nè ô quang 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 ô thì ô lâu ngang quang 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 ngán thì ngán bảy yên quang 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 yên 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 mẹ à, cứ cho đó, bây giờ đang thấy bố gặp bây giờ đi sao chuyện này đâu? Không làm được. Mẹ thấy số chuyện này số lu, biết số ba. Khăn lau nè, tiền nhà nhà bị ra ra, vợ chồng ê, mi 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 ê, tới đây nè đây ê, lúc sao mà, ở đâu lúc sao mà, ở đâu nè. Không có, đang thấy bố gặp bây giờ đi sao chuyện này đâu? Mẹ thấy số sao mà, mẹ mà lưu nhớ phải biết đó, số sao mà, ở đâu cô ngáp biết được hậu số, chính là. Ở đang thấy bà má, bà hậu phu lập cho nè, đang thấy bà má hậu phu, bà đâu, không lâu nè, không lâu nè, tân nhân nhà bị bà lâu, nhà chồng gì, anh làm mà mi, thì chỉ cần nhà mà mi chạy được thì xin số lụy mà bỏ, em nhà hậu bà bị bia, hậu bà bị bia, chết rồi nè, em nhà, thế vậy, sửa mà sửa mà, sửa bà bị bia, hấp nhận là sửa mà, hậu bà bị bia, không lâu nè, tân nhân nhà เออจ้าจ้าสิเอ๊ะนี่มีเฮ้ยเอ๊ะเฮ้ยอ๋อเออนี่เกี่ยวพอดีเด้อพี่น่ะโอ้คงลงแน่นี่โหดิงากวางๆๆๆเลิกกันน่ะดิพอดีเอ๊ะน่ะต้องใช้บ่มาโตสิโตได้ตรงเนี้ยตอนน่ะโตได้ตรงเนี้ยมาสิเดี๋ยวหาดิดูซูว่ามาดิซุบยาไปบ่มาโตก็เอ๊ะลุบอกเลยงาจวงๆๆๆตัวกวนน่ะกวาเอ๊ะต้องใช้บ่มากวางๆๆๆสิเลยสุดิงาบาซุบซุบมากวางๆๆ ดูดิดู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 ด
မဘရားတစုတွေရောဗါတွေရောမဘောက်ဆိုင်ညိုဖတ်နေတာမဘောက်ဆိုင်ဒီလိုရှိပါဆိုင်ကျွန်တော်တချင်းဟိုကရင်းဆိုခြင်းလုံးနဲ့တော့သူတို့နှစ်ယောက်ကကျွန်တော်တချင်းဆိုသင်ပေးနေရတာပါဆိုင်မင်းဟုတ်ကဲ့ဆိုင်မင်းတချင်းလုံးဝမဆိုတာဘူးမဆိုတတ်လို့ပါဆိုင်ကြီးရဲ့မင်းကမင်းစစ်သားပီတာခြင်းစစ်သားမှန်တချင်းတော့ဆိုရမယ်ကွာဗျာနော်စစ်သားဆိုတိုင်းအမြဲတမ်းမာနေစရာအကြောင်းကြီးဟုတ်ကဲ့တို့တွေမှာလည်းနှလုံးသားနေဟလာဟုတ်ကဲ့ပါဟင်ဟုတ်ကဲ့ပါဆရာကြီးချစ်တတ်တဲ့နှလုံးသားနဲ့တိုင်းပြည်တော်ကိုထမ်းဆောင်နေစစ်သားတွေနှလုံးသားနဲ့စစ်တော်ကိုထမ်းဆောင်နေစစ်သားတွေကွာဟုတ်ကဲ့ပါဆရာကြီးတချင်းဆိုရမယ်ဆိုတဲ့နေဒါပေမဲ့တခုတော့ရှိတာပါကွာအခုလိုရှည်တန်းရောက်နေတဲ့အချိန်မျိုးပါလေလက်တော်စီထားပေါ့ဟုတ်ကဲ့ဆရာပြင်းလို့လွမ်းလို့ဆိုရဆက်ဆိုလို့ရပါတယ်ဟုတ်ကဲ့ဒီကောင်လေးတင်ပေးတယ်ဆိုတာဒီကောင်လေးအပေါက်လမ်းပြောငါနားတော်နေလည်းကားပဲဟုတ်ကဲ့တတ်ချက်ကြီးအေးရမဟာဂီတဥပုံချိုကြားဥတယ်မလားအာကြားဥတော့ဆရာကြီးငါနဲ့ဘာမှမတော်ဘူးဆရာဟောဟောမတော်လားမတော်ဘူးမတော်ဘူးဆိုပေမဲ့သူ့မီးရဲ့သမက်ကငါအိမ်ပေးမှာနေတာနီးစက်တယ်နီးစက်တယ်ဟဲ့အော်နီးစက်တာပဲမချင်းနဲ့ပတ်သက်လို့နီးစက်တယ်ဟုတ်တယ်ဟုတ်တော့ဟုတ်ကဲ့တို့တမတော်သားတွေဆိုတာပြောစရာရှိရင်ပုရုဇဉ်လူသားတွေပဲကွာပြောခြင်းနဲ့လွမ်းစရာရှိရင်လွမ်းခြင်းနဲ့ဟုတ်ပါငိုစရာရှိရင်ငိုခြင်းနဲ့ဟုတ်ပါဟောဒီရှည်တန်းကိုရောက်မှငါတချင်းလေးတခုရေးထားတယ်ကွာဒီလိုနားထောင်ခြင်းကစာသားလေးရွှေပြလွတ်စမဆရာကြီးရွှေပြလွတ်စမဆရာကြီးရွှေဘူစီတံမကြားရတယ်ကွာတာဝင်လွယ်ကစစ်ကြောင်းထွက်နေပြီတော့မပြန်နိုင်နဲ့မိခရောက်ကြကိုရဲပါကိုရဲပါဘယ်စီကိုမျောမှန်းပြီးလွားရပါနေအောင်မမြင်တဲ့ရိတ်ကြီးတော်တော်ပြီးတော့မပြန်နိုင်နဲ့ကိုရဲပါ
ကိုရဲပါဘုရားကောင်းလာမို့လေစာသားကိုရဲပါဘုရားအချင်းမှာပြောရင်းစာသားလေစာသားကိုပြောရင်းလေအေးကိုရောတို့တို့တိုင်းကမှာတော့ပါလေပြပိတ်ဆိုင်လေအဲ့အဲ့မှာတော့ဖွင့်နေဖွင့်နေတခြင်းဝါဘာလဲဟိုစိုင်းကြီးဆိုင်ဆိုတာလေအေးစိုင်းကြီးဆိုင်ရဲ့မင်းခါရောက်ကြ